Kun lu chen ha lu chen go pi ga bwa atatta go chu myin si de so le kaung sin ne kaung ji pi chin ma chit do mi ta su blaw athi ta go chi de le so ra atat shin chin ne tai chin go phit si ba di kun lu chin ga shin chin ne tai chin phit si de khana ni chun lo pyo twa bu shi de a o phwe ya bwa ma loka ma ကိုမသိကြုံခြင်းနဲ့အမှုအရာနဲ့လေတွေးကြုံရတတ်တယ်ကိုမရင်ဆိုင်ခြင်းနဲ့အဖြစ်အပျက်နဲ့လေပဲတွေးကြုံရတတ်တယ်ရင်ဆိုင်ရတတ်တယ်ထိုကဲ့သို့ကျွန်တော်တို့ရဲ့အတ္တဓာတ်ထဲမှာတွေးကြုံတဲ့အခါမှာရင်ဆိုင်တဲ့အခါမှာကျွန်တော်ဘလို့အသက်ရှင်သွားလာမလဲဒါအရေးကြီးပါတယ်တန်ရှင်တော်ဝိညာဉ်တော်ဖျားကြီးအရောက်တိုင်းကိုအလင်းပေးပါစေတော့ဆိုတော့ တဝိမင်းကြီးရဲ့အတ္တတာထဲမှာပင်လင်သူဘာပြောသလဲဆိုတဲ့အခါမှာသူတော်တော်ခံစားရတယ်ကိုရောဘာဖြစ်တာလဲငါသိချုံကြည့်တဲ့ပုဂ္ဂိုလ်ငါစိတ်ချရတဲ့ပုဂ္ဂိုလ်ငါရဲ့အဆွေခင်ပွန်းကငါ့ကိုလှည့်စားတယ်ငါ့ကိုနှစ်ပေါက်တစ်ပေါက်လုံးတယ်သူနေတော်တော်ခံစားရတယ်ဒါကြောင့်မို့ဒီနေ့ကျွန်တော်တို့နှုတ်ကပတ်တော်ထဲမှာလည်းရေးထားပေးပါတယ်ဆလံ 40တချိန်မြောက်တော့ဆန်လာအပိုက်ငယ်ကိုးထဲမှာဒီလိုရေးထားပါတယ်အကယ်စင်စစ်ငါယုံ၍ငါမုံကိုစားတော့အဆွေခင်ပွန်းဒီငါ့ကိုခြေနဲ့ကြောက်တည်ဝါဆန်လာစီယာဒီဒါဝိမင်းကြီးကသူဘလောက်အထိခံစားရတယ်လဲဆိုရင်သူ့ရဲ့စကားကိုသူပုံဖော်နေတာ အစ်မတန်းမှငါယုံကြည်စိတ်ချတဲ့ပုဂ္ဂိုလ်ငါတိတ်ခင်မရတဲ့အဆွေခင်ပွန်းကအခုငေါ့ဘာလို့နေလဲခြေတော့နဲ့ကြောက်တယ်ငါ့ကိုစမ်းကျင်နေတာတော်တော်လေးခံစားရပါတယ်ဒါဝိမင်းကြီးကဆက်ပြီးမှသူဘာပြောလဲဆိုတဲ့ခါအဲ့ဒီပုဂ္ဂိုလ်ကဘယ်လိုမျိုးပုဂ္ဂိုလ်လဲဆိုတာကိုဆက်ပြီးမှကျွန်တော်နည်းနည်းလောက်ထပ်ဖတ်သွားရအောင်ဇာလံ59အပိုက်ငယ်12ကနေဆက်လေးထိကျွန်တော်ဖတ်ချင်ပါတယ
ဒီမှာပြောနေတဲ့ပုံကောပါလဲဆိုတဲ့ခါမှာအဲ့ဒီငါ့ကိုကဲရတဲ့ပုံကောဟာတဲ့ငါ့ရဲ့ရန်သူဖြစ်တဲ့ဆိုငါဘာလုပ်လိုက်မလဲတီးခံပလိုက်မယ်မလေး तू ရှောင်းလိုက်မယ်ရှောင်းရင်တိုင်းကပ်လိုက်မယ်အဲအဲ့လိုရှောင်းရင်တိုင်းကပ်လိုက်မယ်တခါလေကြိုက်ကျွန်တော်ကပြည့်လေတိတ်အစင်မပြည့်ပါပြည့်လေရှောင်းရင်တိုင်းတွေကတယ်ကရင်ကရင်နဲ့တခါလေကြိုက်ကွာကြောက်ထဲကြသွားတတ်တယ်တတိထားနော်ကြောက်ထဲကြသွားတတ်တယ်တတိထားတောင်းမင်းကြီးပြောနေငါရှောင်းပလိုက်မယ်ငါ့ကိုကဲရတဲ့သူဖြစ်ခဲ့မယ်ဆိုရင်ငါငေါ့မုံတဲ့သူဖြစ်ခဲ့မယ်ဆိုငါရှောင်းပလိုက်မယ
editing sura ga raw tyaw do pokku phit par de chano that pyo twa ba me nga ne phat daw tu edi pokku ko tu phwin pyo la ba de pyo chin la nga ne paung paw daw tu nga phat de sura chano pyo pya me no taw yin tan yin ma yin ni lou ga le la ma lou ne awe ga ni be khat khat khwa khwa li ne be nau sat da amalai di ma chin nga phat daw tu ba lou yin ni de le sura pin tu ba pyo de le nga mai swe de pi yin nga ye ati achuan phit de a chin chin ta ya ro swe nwe tai pin chin ko pyu ja bi chi ba lou ati phit de le so de kha ma swe nwe tai pin chin da wi min ji ye ba yin so de tai tu ko mu mat de myaw mya swa shi de ai di the ga ma ta ya ro swe nwe tai pin chin ko pyu de pauk ko phit de ပြန်သူပါပြောလဲဆိုတဲ့အခါမှာအဲ့ဒီပုဂ္ဂိုလ်ကဖျားတခင်ဤအိမ်တော်တို့လူစုလူအစုအဝေးနဲ့အတူတွားကြပြီအမေအဲ့ဒီပုဂ္ဂိုလ်ကဘုရားပြည့်နေသေးလဲဆိုတဲ့အခါမှာဖျားအိမ်တော်ကိုအတူတကွာတွားတဲ့ပုဂ္ဂိုလ်ပြည့်နေရောဟာတော်တော်လေးခံစားရတယ်တော်တော်လေးချိန်ခွဲတယ်တော်တော်လေးငါ့ကိုဒီလောက်တောင်မှစန့်ကျင်ပါလားခံစားရတယ်ချစ်တော်မိသားစုခုနကျွန်တော်ပြောခဲ့ပါတယ် လောကမှာသင်မတွေ့ကြုံချင်တဲ့အမှုရာတွေနဲ့
ตุ้ยจုံနိုင်ပါတယ်တင့်တကယ်ယုံတဲ့ပုဂ္ဂိုလ်ဖြစ်နိုင်ရင်လေဖယားကိုတည့်ရဲ့ပုဂ္ဂိုလ်လို့တင့်တဲ့ပုဂ္ဂိုလ်တွေကသူ့ကိုလက်ဆိုင်ပို့ခိုင်းရခက်တယ်ဟောမဲမယုံကြည်တော့ထားလိုက်တော့ငါခွင့်လွတ်လိုက်အောင်မဖြစ်အောင်တည့်တဲ့သူအခုဘာဖြစ်လဲတည့်ရဲ့တာနဲ့ချက်ချက်နှစ်ပေါက်တစ်ပေါက်ရရကောင်းလားဟာတော်တော်ခံစားရတယ် ဆိုတော့ဒါဝိတ်သူ့ရဲ့အသက်တော်ကြီးတဲ့အခါမှာဘဒုလဲလို့ကြီးတဲ့အခါမှာအဲ့ဒီတော့ဖေလာလို့ခေါ်ပါတယ်။နှုတ်ကပတ်တော်ထဲမှာဒီလိုပြောပါတယ်။ဓမ္မရာဇဝင်ဒုတိယဆက်ဆောင်ခန်းကြီး16အပိုင်ငယ်23မှာဒီလိုပြောပါတယ်။ထိုကာလ၌အဟိတောဖေလာပေတော်အကျံဒီဖျားတခင်ထံတော်၌မေးလျှောက်၍ခံရတော့ဗျာဒိတ်တော်ကဲ့သို့ဖြစ်၏။သူပေးသမျှတော့အကျံကိုဒါဝိတ်နှင့်အဘရှလုံဒီဗျာဒိတ်
ပြောတာဘယ်လောက်အထိစမတ်ဖြစ်တယ်လဲဘယ်လောက်အထိချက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 ်တယ်လဲဘယ်လောက်အထိ
a tick to the less or two yard. But do Matte look your alley? But Jim could I Matte look your rubber. Tawi Minjine, Tuyeta, a Pashlo, Nayo Salonga, Eddie Gero Matte. Immatama Troye at the Tarma, Ako Yare Poku, a sweet Kimunga Nine, Mata Pipa. Kikomi, Tane, the outy close friend Pite. He topped Hilaga, Pachamu Tawigo, Lezayarale, Pachamu Tawigo, Ikerulu Yarale, Nukuba Totema, the Chella Doya, Nukuba Totema, Nea, a Kanji Nasato, Pine, those and Ayala Rekama. I hate Topila Tahare, Alien Pite, the Chelubi Mataliba. I hate Topila Tabule, Alien Pite, Nea, Kanji Sette, a Pine, those of La Rekama. Shinjia Lulu Pima, Blossom Zankare, any main maga, bloom, you may male, do your job, Brulero, Tommy Rekama, Nea, can you set the bang at Doma, Dilu Piobare, Tom May Maga, a bear to Nihu, say Luy, Mamianly, alien to me, Hatilu, Uria, Maya, Batasheba, Pite Tapio Jimare, Aku, Batashebaga, but do yet the me less, oh, eh? Alien yet the me, Kunachan of your cabal. Alien ye a pay up less or ye a he top hila. Hobino, Kunachino Pagere, a he top hila ya taga brule, alien chite. A good butter shibaga, alien ye, the me chite. Butter shibaga, a he top hila and a blue thaw the less or ye, a po. Butter shibaga, do ye me, a po ye me bono, a po ne me ne toatora, chibar. So do ye me ga, a good butter shibaga, but do ye. Sneed a lesser or Haiti Lu Uriya yet sneed a psinny. Tane the yacharo. Payindi sitayam a tongs and shitty dies. Sit toyam. Tabim Matuabin a theatre balo lesser kama. Payin jigaro nando ma nebima. Tonine anajude kama. A chimahode chima. Brugo toami lesser kama. Kuna jokere. But the shiba yet. Tugo toami ne. ตะเนี่ยเปียงสู้อุริยะเนี่ยสนีเนี่ยตั้วเมียนเนี่ยคําตัดแต่ณลงด้าเนี่ยอยู่จินเนี่ยณลงด้าเนี่ยตู้โกตะนี้อะเพียงเปียงมั้ยสู้ยูไลท์ดิยูไลท์ปีมาตู้เยเข็มม้วนเนี่ยโกบาลุไลท์เลยสู้တော့บะยินจีอ่ะปัญญาตาปะปาเนี่ยชิดั้งโกลุปีมากุมเยปไลท์ฮ่าเอ้าล่ะกูปะดูตีเลยสู้ตู้เยอโพตีดิอะหีต้อเพลาตีดิอะหีต้อเพลาตีดิขาจ้ะတော့ တော်တော်ဒေါရထွက်တယ်ဒါဝိမင်းငါတောက်လျှောက်မင်းကိုဒီလောက်ထိကြံညာကောင်းနေပေးခဲ့တယ်ငါတောက်လျှောက်ဒီလောက်ထိမင်းကိုကူညီခဲ့တယ်ငါတောက်လျှောက်ဒီလောက်ထိမင်းကိုဟာလာအကောင်ဆုံးဖေးမခဲ့တယ်မင်းအကောင်ဆုံးငါကိုမဆက်ပါလားတော်တော်ခံစားရတယ်ဘတုကိုလှုပ်လှုပ်ရတယ်ငါမိသားစုကိုလာမလုံနဲ့ဆိုပြီးမှတော်တော်လေးပါဖြစ်လေအဟီတော်ဖေးလာခံစားရတာဒါနဲ့ အဲ့တော့သိပြီးတဲ့နောက်မှာအဟိတော်ဖေးလာကဒါဝိဒ်နန်းတော်ကနေထွက်သွားတော့တယ်သူနေရာပြန်သွားတော့တယ်ဖယားခင်ကလည်းပဲဒါဝိဒ်ပြမာခြင်းကိုစီရင်ပေးပါတယ်သူမျိုးစေ့စိုက်တဲ့အတိုင်းပဲ
ตุ๊กก็เปลี่ยนเลยคันซ้าซิดาวิยะตะตะมาจันเนี่ยบาผิดเลยโซเรคาจ่อအခုကသူ့တာဖျားပြောတဲ့အတိုင်းပဲဒါဝိယะတားကိုယ်တိုင်ကအပရှလုံကအဖေကိုပုံကန်တော့တယ်ပုံကန်တဲ့အခါကျတော့ဟိုမှာအဟိတော်ဖေလာခုနအကွက်ချောင်းနေတာအကွက်ချောင်းနေခါတီးနေတာဒီကောင်ကဘယ်လိုမျိုးစော်ရမလဲငါတို့ရဲ့ family line ကိုဒီကောင်စော်သွားတယ်ချစ်တော်မိသားစုဒီနေ့လေဖျားတခင်ကကျွန်တော်တို့ကိုစကားပြောနေကျွန်တော်တို့ရဲ့ အပေါ်ရန်လေးနာကျင်ခြင်းကိုနာကျင်ခြင်းနဲ့အတွင်းထဲမှာရှိတဲ့ဒီဟတ်လို့ခေါ်တယ်အတွင်းနာကျင်ခြင်းကိုဖျားတခင်ဒီနေ့ကုသပေးခြင်းပါတယ်ဟာလေလုယာတော်တော်လေးခံစားရတယ်အဲ့ဒီအချိန်မှာဒါဝိမင်းကြီးကိုသူ့ရဲ့ဒါကိုယ်တိုင်ကပဲပြန်ပုံကန်ပါတယ်ပုံကန်ပြီးတဲ့အခါမှာအဲ့ဒီအချိန်မှာဘုသူသိလဲဆိုတဲ့အခါမှာခုနကျွန်တော်တို့ဖတ်ခဲ့ပါတယ်သူ့အဖေဒါဝိမင်းကြီးနဲ့ အဘရှလုံကအဟိတော်ဖီလာပေးတဲ့အချံကိုဘယ်လိုလုပ်ထင်လဲဆိုရင်ဖယားရဲ့အထံတော်ကနေမိရှောက်ရခံရတဲ့ဗျာဒိတ်တော်ဘလောက်အထိတန်ဖိုးထားတယ်လဲဆိုဖယားပြောတကယ်လို့ဖြစ်တယ်တဲ့အဲ့ဒီခါကျတော့ဘာဖြစ်လဲအဖေစီမှာမရှိတော့ဆိုတော့ဒါကသွားခေါ်ပြီလေအဖေကိုပုံကံပြီဆိုတဲ့ခါကျတော့အဟိတော်ဖီလာကလည်းလာတယ်လာပြီမှာဖြစ်လဲအချံညံပေးတယ်တရွေ့တွေ့နဲ့သူ့သား အဘရှလုံကအင်အားကြီးလာတယ်။ဒါနဲ့တည်ရင်ရောက်လာတယ်။ဒါဝိဒ်ဟိုမှာမင်းထိုင်နေပြီမိသားကထွက်ပြေးရတော့မယ်မထွက်ပြေးဘူးဆိုရင်မိရဲ့အတက်မလွတ်ဘူး။ဒါနဲ့ဘာဖြစ်လဲထွက်ပြေးရတယ်သူ့စီမှာရှိတဲ့ဒါဝိဒ်မင်းရဲ့တကွာသူ့စီမှာရှိတဲ့စက်သားတွေထွက်ပြေးရတယ်။ဒါပေမဲ့သူ့ရဲ့ဇနီးတွေကိုခြံခဲ့တယ်။ဒါနဲ့သူ့ရဲ့သားတော့အဘရှလုံကလည်းပဲသူ့အဖနန်းတော်ခြံခဲ့တော့အကြ
Patino, Eddie Tama, Eddie Tama Piora, Kunachuno Patuare Kama, Nia, Sachau, Sepatuala, Napalu Yamal. A heat of Pila Piore at Akon Lode. That we mean ye, Hala, a two ye, Mimari, who shun chabu to Piore Kama, Ella deliver, Alo, a heat of Pila Pira, a chamber, a low a tea, say Tema, Cartini, the Lesura, Pimba Piodile, a heat of Pila. Abishrom Piore. Nago de sit to ye the town at Taupe. But do go, Mamma Tibude. Eddie Camido, Tawigo Wenga, Loucha, but Lawati. No long tart him, Kansaya. Eddie Tawigo Beloucha, but do go, Mamma Tibude. Pinga Alongo call a maid. A colo yingu yali. Eddie Matai came up. Tawiga ba su taung le su le ka jai ko ro de a hi to phi la ga tu ye ta abashlo ba ma paung twa de so ra cha ga de ga su taung lai de ko ro de a hi to phi la pe de a chan ko mai do a chan phit si ba so bi ma su taung lai ba dan ne abashlo ko a chan pyan a ra pe de a kha ma tu a ni ne naw pyaw pyan mi de naw pyaw wa hu che Kehushe ngaguarore, ahito pilaga di champibire. Menga blum yo champimle. Dane tua babjoleso, pinjire, a kuchima. Ahito pila pire, a changaro, a kuchi ne pjomse, makai bude. Ke Nokuba totema dilo pjobar. Payat kinga, edi ahito pila a chango, chepo yadre. Payat kinga. Na nyong de, tawi ye, su tong tong na nyong de, na nyong de. Dane, abashlongo, a chen yam pire kama tu bab jo leso. Abashlong de, me ya kamido surare, situ ye pideso menti bare, a kuche ma. Tang ye pio de woma kero, tu kamya, totoli, no, kansayama pide, dintama pide. Sit to Yerry in a imam hobu no, Tani Yama to Shini Lime. Napiome, eh, now Jad Kupiore. BNG, a chain you lay on. BNG sit the go, Itria Taibima, the Shalom Ako no Sulai, Supide Kama, BNG, Kore Malubale, Sitchi like, Sitchi de Kama,
ဒါဝိမေခမီးတော်အတနေရာမှာရှိတယ်ဆိုထုံမြုံမှာရှိအဲ့ဒီမြုံမှာတော့အကလုံးဝိုင်းလိုက်တာနဲ့မိစေရမယ်အဲ့ဒီချိန်မှာကြိုက်တယ်လို့လုံးတော့မဲအကြံပေးလိုက်ကျန်းစာကဒီလိုမှတ်တမ်းတင်ပါလေနေ့ရဆက်ခွန်14မှာဒီလိုပြောပါလေအပရှလုန်နဲ့ဣသရေလအမျိုးသားအပေါင်းတို့ကအာခိလူဟုရှယ်ပြီးတော့အကြံဒီအဟိတောဖေလာပြီးတော့အကြံထက်တာ၍ ကျောဆူကြည်စပလယအချောင်းကတဲ့ထောင်ရဖျားဒီအပရှလုန်၌ဘေးရောက်စီခြင်းကအဟိတောဖီလာပြီးတော့အကြံကောင်းတယ်တကယ်တမ်းကျတော့အဟိတောဖီလာပြီးတဲ့အကြံပါလဲကောင်းတယ်ဖျားပြောနေတာအကြံကောင်းကိုတဲ့ဖြက်စီမိအကြံစီရင်တယ်ချစ်တော်မိသားစုဒီမှာပါတွေ့ရလဲဆိုတဲ့အခါမှာ ဖျားဟာ final judge ဖြစ်ပါတယ်နောက်ဆုံးတရားစီနဲ့ဖျားဖြစ်ပါတယ်ကျွန်တော်အားပေးခြင်းပါတယ်ဒါဝိမင်းကြီးတစ်မာတော့ကြောင့်ဒါဝိမင်းကြီးကိုလည်းဖျားခင်ပါလို့လဲဆိုရင်စီရင်လေဆာလ 58 ထဲမှာဗာပြောလဲဆိုတဲ့အခါမှာဒါဝိမင်းကြီးကကျွန်တော်ဒီမွေးစားကပဲအပြစ်ပါလဲရှိတယ်အမိဝမ်ပိုက်မှာပရိတ်တိဆွဲစင်ပြင်အပြစ်ရှိပါတယ် ဖျားတခင်နှစ်သက်တော်မူသောရစ်ကချိုးပဲ့တော်စိတ်ပေသည်။အိုးဖျားတခင်ကိုတော်ဒီချိုးပဲ့တော်စိတ်နှလုံးကိုငင်းပယ်တော်မူမတတ်ပါ။ဟာလေလုယာ။ကြည်ဖျားတခင်ပယ်စိတ်နှလုံးကိုမငင်းဘူးလေ။ချိုးပဲ့ချိန်သွားတဲ့နှလုံးသား။ကြည်ဒါဝိဒ်ကမားတယ်။မားတဲ့အခါမှာဖျားထံပြန်လေတိုးဝင်တယ်။ကိုတော်ခွင့်လွတ်ပါ။ဖျားထံခွင့်လွတ်ပါ။ကိုတော်ထံတောင်းပန်တယ်ဝင်ချတယ်။ချစ်တော်မိသားစု မာရာတီးတဲ့အခါမှာဆက်မနေဖို့ရည်ကြီးပါတယ်အဟိတောဖေလာကသူပေးလိုက်တဲ့အကြံကိုအဘရှလုနားမထောင်တဲ့အခါမှာသူပညာတတ်တယ်နော်သူဘာလုပ်လဲအိမ်ပြန်ပြီးမှာဘာလုပ်လဲအိမ်မှုရေးရောက်စီရင်လိုက်တယ်ပြင်သူ့ကိုသူဘာလုပ်လိုက်လဲကျိုးဆွဲချတည်သွားတယ်ဒီမှာဘာပြောချင်လဲဆိုဖျားတခင်ဒီဘဒူးကိုမှ ခါတီခြင်းနဲ့အဆုံးမတက်စေခြင်းလိုဝဲလက်ရမှာပြောရအောင်ဘဒုကူမှာခါတီခြင်းနဲ့ဘဝအဆုံးမတက်စေခြင်းဘူးလို့ကျွန်တော်တို့ပြောရအောင်အာမင်ဆရာတပါးကဗာပြောလဲဆိုတဲ့အခါမှာခွင့်မလွတ်ခြင်းခါတီခြင်းနဲ့အသက်ရှင်တဲ့ပုဂ္ဂိုလ်ဟာတဲ့အစိတ်ရေကိုတစ်စက်ချင်းတစ်စက်နေ့တိုင်းတောက်နေတဲ့ပုဂ္ဂိုလ်လိုပဲ တချိန်ကြရင်လစ်မစ်ပြည့်တဲ့အခါမှာဘာဖြစ်သွားမလဲဆုံးရှုံးသွားလိမ့်သူအသက်ပါလေဆုံးရှုံးသွားလိမ့်ချစ်တော်မိသားစုသူသာသမီးတွေကိုဖျားတခင်ကအဲ့ဒီကဲတော့ဘဝမှာခါတီခြင်းနဲ့နာကြီးခြင်းနဲ့အဆုံးမတက်စေခြင်းပါကျွန်တော်ထပ်ပြောခြင်းပါလူတိုင်းမာတတ်တယ်ဆိုတာဖျားတီးပါတယ်ဘယင်ကြီးလဲမာတတ်တယ် ပညာရှိတဲ့ပုဂ္ဂိုလ်လေမာတတ်တယ်အမတမတော်တဲ့ပုဂ္ဂိုလ်လေမာတတ်တယ်အတိတ်ပဲပါလေတိလားအလွာတိုင်းမာတတ်တယ်သင်ဘယ်လိုမျိုးလူစားဖြစ်နေပြီစေမာတတ်တယ်မာပေနဲ့မာပြီးဟဲ့ဆိုပြီးမှအဲ့ဒီမာခြင်းထဲမှာသင်ထိုင်နေဖို့မဟုတ်ဘူးဟာလေလုယာ သင်မာရဲဆိုတာသိတဲ့အခါမှာအဲ့ဒီမာခြင်းထဲမှာသင်မထိုင်ပါနဲ့ margin တမထိုင်နေရင်သင်ရဲ့အသက်တာထဲမှာအဟိတောဖေလာကဲ့သို့နောက်ဆုံးကြတော့လူတွေအင်မတန်မှလူတွေအတွက်လည်းပဲကောင်းကြီးဖြစ်ပါတယ်အင်မတန်မှလည်းပညာရှိပါတယ်အင်မတန်မှလေးစားရပါတယ်ဖျားလည်းပဲအထုံးပြုပါတယ်နောက်ဆုံးခါတီခြင်းနဲ့ဘဝမှာအဆုံးသက်တာမလာခဲ့ပါဘူးကျွန်တော်ဆက်ပြောခြင်းပါတယ်ခွင့်လွတ်ခြင်းကဘာကိုပေးတယ်လဲဆိုတဲ့အခါမှာခွင့်လွတ်ခြင်းဒီ လွတ်ချင်းကိုပေးတယ်ခွင့်လွတ်ချင်းဒီချိုးမြိန်တော့အကြတာကိုပေးတယ်ဟာလေလုယာခွင့်မလွတ်ချင်းကဘာကိုပေးလဲဆိုခါတိချင်းပေးတယ်အဆုံးမှာကိုယ့်ရဲ့ဘဝဆုံးရှုံးရပါတယ်ကြည့်ဒါဝိလည်းမှာပါတယ်ဒါပေမဲ့သူဘာလို့လဲကိုတော့ခွင့်လွတ်ပါချိုးပဲ့တဲ့နှလုံးသားနဲ့အဖတ်ထံကြောက်လာပါတယ်အဖရဲ့ခွင့်လွတ်ချင်းခံစားရတယ်ဟာလေလုယာဒါကြောင့်ကျွန်တော်အားပေးခြင်းပါတယ် ခွင့်လွတ်တဲ့တာသမီတွေရဲ့တတ္တမှာလွတ်ချင်းခံစားရတဲ့ချိုးမြိန်တော့အရသာခံစားရတယ်။ဒါဝိရဲ့တတ္တကြီးကြီးပါ။
ตู้เยบัวแท้มาเปลี่ยนเลยพี่มาพระยาเยชื่อတော်มามานองทายะเลยต้องมาปี่ได้คํามาวนชะปี่ได้คํามาบ่ผิดเลยพระยาทะเก็บเปลี่ยนเลยเบลสลงไปกองจีเปลี่ยนขันษายามาฮาเลลูยาทีนี้มิตาสุเยอัจจตาโจนกองจีปี้ขึ้นไปพระยาคุณลุตอพระยาขึ้นไปนกปัตโตแท้มาติลูเปียวไปทะคินเยชูโกรอดายตู้ตะบี้เดรุสุตองจีตินปี่ได้คํามา ကျွန်တော်ပြောပါတယ်။ကောင်းကြီးဘုံရဲ့ရှိတော်မူတော့ကျွန်တော်တို့ရဲ့အဖာပါဖြစ်လေ။ကိုရောရဲ့နာမတော့ယုတ်တိလေးမျက်ချစ်ရှိပါဆိုကျွန်တော်တို့အရေးလေတပတ်ပြီးတပတ်တောင်ပါဖြစ်လေ။အကြီးအကျယ်ကျွန်တော်တို့ဆူတောင်းတဲ့တိတ်ကောင်းပါတယ်။ဒါပေမဲ့အဲ့ဒီအထဲမှာရှိတဲ့နှုတ်ကပတ်တော်ရဲ့အရာတာအတိတ်ပဲသင်ရဲ့အတ္တတာမှာရောက်ရှိခံစားရပြီလားလို့ကျွန်တော်မေးချင်ပါတယ်။အဲ့ဒီထဲမှ
အကျွန်ုပ်တို့ကိုပြစ်မာတော့အပြစ်များကိုအကျွန်ုပ်တို့ဒီလွတ်တကယ်တော့အကျွန်ုပ်တို့ရဲ့အပြစ်များကိုလွတ်တော့ဟာကြားရတာတိတ်အစ်မပြေဘူးနော်သူတပားဒီတဲ့အကျွန်ုပ်တို့ကိုပြစ်မာတော့အပြစ်များကိုဘာဖြစ်လဲအကျွန်ုပ်တို့ဒီလွတ်တကယ်တော့ဟဲ့ပြစ်မာချင်းခံရတာကကျွန်တော်လွတ်ပါဆိုတာကလည်းကျွန်တော်ကစားရတယ်ဟာတော်တော်မစီမဆိုင်လို့ထင်ကောင်းထင်ရဟုတ်မဟုတ်ဘူးဖျားကလေ ဘဒူပဲပြမပါစေမိသားစုတင်းကိုဦးဆုံးကောင်းကြီးပေးချင်တော့ကြောင့်ဖြစ်တယ်ဟာလေလုယာတကယ်တမ်းကျတော့ကျွန်တော်တို့နားလေနားလေပို့ရန်အတွက်ကသခင်ယေရှုမကြုံတွေ့ခဲ့ဘဲနဲ့ဗတော်မှသူကျွန်တော်တို့ကိုမစီခိုင်းဘူးနောက်ကပတ်တော်ထဲမှာကြည့်ယေရှုကိုယ်တော်တိုင်ကသူကြုံတွေ့ခဲ့ရတာဒီမှုရတဲ့အားလုံးကိုယေရှုခရစ်တော်ကိုယ်တိုင်ပြောတဲ့စကားတွေကလေ သူကိုယ်တိုင်သူ့ရဲ့ဘဝသူ့ရဲ့အသက်တာထဲမှာကြုံတွေ့ခဲ့လို့သူ့ရဲ့ဘဝထဲမှာကြော်ဖြတ်ခဲ့လို့ကျွန်တော်တို့ကိုမိမာရခြင်းပဲဖြစ်ပါတယ်နှုတ်ကပတ်တော်ထဲမှာဒီလိုပြောပါတယ်အေဖက်၄:၃၂ထဲမှာအချင်းချင်းယေရှုပြုခြင်းတနာဆုံမဲ့ခြင်းဖယားသခင်ဒီခရစ်တော်ကြောင့်သင်တို့၏အပြစ်ကိုလွတ်တကယ်တို့ကျွန်တော်နောက်ကနေလိုက်ဆိုရပါဖယားသခင်ဒီခရစ်တော်ကြောင့်သင်တို့၏အပြစ်ကိုလွတ
ခရစ်တော်ကြောင့်သင်တို့ကိုလွတ်တာဖယားမျက်စိရှိမှလေကျွန်တော်လူသားတယောက်ကမှမတန့်ရှင်းဘူးတယောက်ကမှမဖြောင့်မဘူးတယောက်ကမှမကောင်းဘူးဖယားရဲ့ပေဒံနဲ့ဖယားရဲ့စံချိန်နဲ့ကြည့်တယောက်မှစံချိန်မမီဘူးဒါပေမဲ့အဲ့ဒီနှုတ်ကပတ်တော်ထဲမှာပြောလေဖယားတခင်ခွင့်လွတ်တာဟာတဲ့ဖယားတခင်ဒီဘဒုကြောင့်ကျွန်တော်ခွင့်ခွင့်လွတ်တာလေခရစ်တော်ကြ တချို့ချစ်တော်မိသားစုသခင်ယေရှုခရစ်တော်ဖျာမကြုံခဲ့ပဲနဲ့မကြုံလွားခဲ့ပဲနဲ့ကျွန်တော်တို့ကိုမပြောဘူးအာမင်ဟာလေလုယာရှင်ယေရှုခရစ်တော်ရဲ့ခံရခြင်းကြောင့်ကျွန်တော်ဒီခွင့်လွှတ်ခြင်းခံရတာဖြစ်တယ်ဟာလေလုယာတချို့နှုတ်ကပတ်တော်ထဲမှာအေးဖက်ရောမထဲမှာလည်းပဲဒီလိုပြောပါတယ်ရောမ၅ရှစ်ထဲမှာငါတို့ဟာတဲ့အပြစ်ကင်းစင်လို့မပြောပါဘူးဖျာချစ်တဲ့အခါမှာ ငါတို့ဒီအပြစ်ရှိစင်ပင်ဖျားချစ်တယ်ဟာလေလုယာလွယ်လက်ရောက်ပြောရအောင်သင်အပြစ်ရှိစင်ပင်သင်မကောင်းတဲ့အချိန်မှာပင်လင်သင်ရှိတဲ့အတိုင်းွယ်လို့ပြောလိုက်ရအောင်ဖျားချစ်တယ်ွယ်လို့ပြောရအောင်သင်ရှိတဲ့အတိုင်းဖျားချစ်တယ်လို့ပြောရအောင်ကျွန်တော်တို့ရဲ့အတ္တဓာတ်ထဲမှာကလေအရေးကြီးတယ် ကျွန်တော်တို့ကလေချစ်တယ်ဆိုတဲ့စကလုံးတော်ပုံဖော်ဖို့ရန်အတွက်အတိတ်ပဲအမျိုးမျိုးဖွင့်ကြတယ်တယောက်နဲ့တယောက်ဖွင့်တာလည်းမတူပြန်ရတာလူတယောက်ကမလေးကြီးလိုက်တဲ့အခါမှာအစဉ်ပြေပုံကိုဆိုရင်အမတ်ပေးလိုက်တာဟဲ့ဒါချစ်တော်က definition ဖွင့်တာတယောက်နဲ့တယောက်မတူပြန်ဘူးလူတချို့တွေရဲ့ definition ဖွင့်တာ So, I know you see it. Tapi me payanga chunoro ko definition puinaga. Any apie mandatan aka akone definition chunoro mo puin. Paya chunoro ko definition puinablu le. Ngata ngatamiri. Me masong le mao. Me mapiesong mao. Me chesya makaw mao. Tapi me mengo ngachete. Me masong le bime ngamengo netete. Era paya ya definition puinabje ba. Tadini Happy Biasi. Tengo ten. Apa ye shiro mo malare kama. Guilty mo chipare. Apa ye kwenlo chingo kanyu ya.
အရေးကြီးပါတယ်ထပ်ပြောခြင်းပါတယ်ဒီနေ့တင်အဖရဲ့ခွင့်လွှတ်ခြင်းကိုခံစားရတဲ့တာသမီတွေဖြစ်တယ်ဆိုရင်ယနေ့သူတပါးတွေကိုတင်ဒီခွင့်လွှတ်ဖို့ရန်အတွက်သက်ဆွမ်းနိုင်တော့တာသမီတွေဖြစ်ပါတယ်ဟာလေလုယာနှုတ်ကပတ်တော်ထဲမှာဘာပြောလဲဆိုတဲ့အခါမှာဒီလိုပြောပါတယ်ရောမ 하야의미타로고래뜻신어운이너저노래날롱다르마뇨라옹비래벼신나마봉지바세레코디마비아르케고강치베양땡글로르다저모치도미타수땡디아파의미타아가베미타네시로다드미피데니다수주노아비젠아가베미타수라리따패따따니아비야유치네미타모부노롱와아투아조무시불로뼈로야래 တင်ချစ်ချစ်မချစ်ချစ်ဖျားကလေချစ်စမြဲပဲသူရဲ့ချစ်ချင်းကိုတုံ့ပြန်ခြင်းတုံ့ပြန်မတုံ့ပြန်ခြင်းမတုံ့ပြန်သူကချစ်စမြဲပဲအာကပေမေတ္တာဆိုဘာနဲ့မှနိုင်စလို့မရအဲ့ဒီမေတ္တာကနှုတ်ကပတ်တော်ထဲမှာပြောပါတယ်တန်ရှင်တော်ဝိညာဉ်တော်အဖြစ်အဖရဲ့မေတ္တာကိုကျွန်တော်တို့ရဲ့အတ္တဓာတ်မှာညွန်လောင်ပေးတယ်တင်ယေရှုခရစ်တော်ကိုယုံကြည်တဲ့နေ့ကနေစပြီးမှတန်ရှင်တော်ဝိညာ
loka ma paung ya to to khe de tu de shi ba de ai de tu de ne tin twei de a kha ma jaw lwa bo ya lwa ta khu ti ga ai di a pha ye mitta ne be jaw lwa da phit de hallelujah shin ne pha ye mitta ga nei dai chun lo ko nyon law pi ni de hallelujah amen chu do mi ta su chu no a ni ne a pi pi ya si ကျွန်တော်တို့တွေ့ကြုံတဲ့အမှုရာတစ်ခုခုချင်းစီတိုင်းထဲမှာကိုမတွေ့ကြုံကျင်တဲ့အရာကိုမရင်ဆိုင်ကျင်တဲ့အမှုရာတွေနဲ့ရင်ဆိုင်လာရတဲ့အခါတွေ့ကြုံရတဲ့အခါမှာအပိပြစေစိတ်အားမငယ်ပါနဲ့စိတ်တမကြပါနဲ့ရှင်ပေါ်လူကိုယ်တော်တိုင်ရောမဩဝါဒစာကိုကြောက်လာတဲ့အခါမှာသူကိုယ်တိုင်အားပေးပါတယ်သူဘာပြောလဲဆိုတဲ့အခါမှာအစိုးအားဖြင့်အရှုံးမခံပါနဲ့ရောမ၁၂ အဆိုးအဖြစ်အရှုံးမခံနဲ့အကောင်းအဖြစ်အဆိုးကိုနိုင်ပါတိတ်လှတဲ့အကြမ်းပိုက်ဖြစ်ပါဘယ်နှုတ်ကပတ်တော်ကဘာပြောနေလဲတိလားတင်းရဲ့ဘဝကိုအဆိုးနဲ့အနိုင်မပိုင်ပါနဲ့တင်းရဲ့အသက်တော်ထဲမှာအနိုင်ပိုင်မယ်ဆိုရင်တော့ဘာနဲ့အနိုင်ပိုင်ပါတယ်လဲအကောင်းနဲ့အနိုင်ပိုင်ပါချစ်တော်မိသားစုဖခါကသူ့တာသမီတွေကို လူတွေကြားထဲမှာထဲထားတာဖြစ်ပါတယ်ထပ်ပြောခြင်းပါတယ်လူတွေကြားထဲမှာဖခါထဲထားတယ်ဒီလူဆိုတာဟာလေတယောက်နဲ့တယောက်သူကိုမတူတာတခါတလေကြိုက်လေဒီလူတွေနဲ့ပဲမဖြစ်နေလေချက်လက်ပတ်လဲနေတာတခါတလေကြိုက်ဒီလူနဲ့ပဲမဖြစ်နေလေသိပြီးတွေ့နေတာကြုံပြီးကြုံနေတာအတိတ်ပဲကပါလေတိလား ချစ်တော်မိသားစုရှင်နေဒီလူတို့ဖခင်ခင်ပေးထားတာကလေဒီလူတွေထဲမှာအဖရဲ့ကောင်းမြတ်ခြင်းအဖရဲ့ချစ်ခြင်းမေတ္တာအဖရဲ့အလင်းတော်ကတက်အားဖြင့်ထင်ရှားဖို့အတွက်ဖြစ်တယ်ဟာလေလုယာနေသူတို့ဘာတွေနဲ့တွေ့တဲ့အခါမှာမကောင်းတဲ့သူတွေနဲ့တွေ့တဲ့အခါမှာရှင်နေအဖရဲ့ကောင်းမြတ်ခြင်းကိုစီစဉ်ဖို့ရတဲ့အကောင်းဆုံးချိန်ဖြစ်တယ်သူတို့ဘာတွေကိုကိုယ်ကြည့်ရတယ်အဲ့ဒီချိန်မှာအဖ
ဒီနေ့ဒီမှာရှိတဲ့တာသမီတယောက်ချင်းစီတိုင်းအယားရဲ့ကောင်းမြတ်ခြင်းကိုခံစားရတဲ့တာသမီချင်းစီတိုင်းကောက်စရာအကြောင်းလည်းမရှိပါယေရှုယူသွားပြီဟာလေလုယာအာမင်ဒီနေ့ကျွန်တော်ဘာပြောချင်လဲဆိုတဲ့အခါမှာရှင်ရဲ့အဖရဲ့လွတ်ခြင်းထဲမှာခံစားရပါတယ်အဖရဲ့လွတ်ခြင်းထဲမှာဝမ်းမြောက်ခြင်းနဲ့ဘဝကိုနေတဲ့အတက်ရှင်တဲ့အခါမှာဝမ်းမြောက်ပျော်ရွှင်ခြင်းနဲ့အသက်တော်ကျော်လွန်စမ်း
ကိုချီထားတဲ့ပုံကိုယ်နဲ့လေတင်တွေးကြည့်မျက်နှာချင်းတော့မဆိုင်ချင်ဘူးဖြစ်နိုင်လေဟို
ဒီကနေ့ကျွန်တော်တို့ကိုယ်တိုင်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 ကိုယ်တို
ဘလို့မျိုးပဲခန်းစားရပါစေအဟိတော်ဖီလာကတော်တော်ခန်းစားရပါငါရဲ့ဖက်မလီလိုင်းကိုမင်းထိရကောင်းသလားအဆုံးမှာခွင့်မလို့ခြင်းကခါတီးခြင်းကိုဖြစ်စီမှာသူ့ရဲ့ဘဝကိုအဆုံးစီရင်ခဲ့ပါတယ်ဝန်နေစရာကောင်းပါတယ်တပိမဲ့ခွင့်လို့ခြင်းကိုတဘောပေါက်တဲ့ဒါသမီးတွေက လွတ်ချင်းချမ်းတာခန်းစားရပါတယ်ရှောလူမင်းကြီးဟာသူ့ရဲ့တပည့်လေးဒါဝိတ်ကိုဟာလာတကယ်တမ်းကျတော့တပည့်လေးဒါဝိတ်ကိုနားမလည်ဖြစ်တယ်တကယ်တမ်းကျတော့ဒါဝိတ်ကသူ့ရဲ့ဘုရင်ကိုကူညီတဲ့ကိစ္စထဲမှာအထင်လွဲခံရဘုရင်စစ်တပ်ကတယောက်မှမထွက်ရဲဘူးရှေ့တန်းကိုဒါနဲ့ဒါဝိတ်လေးကသွားကူညီတာပါတကယ်တမ်းကျတော့ သွားကူညီတဲ့အခါမှာလူဘလူးကြီးကိုတပ်ပလိုက်ရောတပ်ပလိုက်တဲ့အခါကျတော့ဣဒရေလအမျိုးသမီးတွေကတချင်းဆိုရောဟာရှောလူအထောင်းထောင်းအထောင်းထောင်းဆိုတော့ဟာဝန်တာတာပေါ့ထောင်းထောင်းကြရတော့ဝန်တာတယ်ဟာအဲ့ဒါလေးတင်ပြီးသွားလားဆိုမပြီးဘူးကွပြဿနာကမပြီးဘူးဒါနဲ့ဘာဖြစ်လာလဲဆိုဒါဝိတ်ကတော့အထောင်းထောင်းဝါပြဿနာထရောအဲ့ဒါမှာကြည့် ငါကိုကတော့အထောင်ထောင်ပဲပေးတယ်ဟိုကောင်းကိုကတော့အထောင်ထောင်ပေးတယ်ချစ်တော်မိသားစုတကယ်တမ်းကျတော့သူ့အနေနဲ့နားလဲမယ်ဆိုရင်ပြောတာပါသူ့ကိုသွားကူညီတာပါသူအဲ့လိုချီးမွမ်းခံခြင်းလို့လဲသွားတာလဲမဟုတ်ပါဘူးအတိတ်ပဲပါလေတိလားဒါဝိတ်ကိုအဲ့ဒီအချိန်ကနေစတင်ပြီးမှသူလိုက်လံပြီးမှတတ်ပါတယ်ချောင်းမြောင်းပါတယ်တတ်ပါတယ်မနေဘူးခဏခဏအဆုံးပြောရမယ်ဆိုရင်မလိုက်တဲ့ပုံကောက အဲ့ဒီဘုရင်ကြီးကိုမိတယ်ခဏခဏတတ်ဖို့အချိန်ရတယ်ဒါပေမဲ့မပါလို့လေအဆိုးကိုအဆိုးနဲ့ဘယ်တော့မှမတုံ့ပြန်အကောင်းနဲ့ပဲတုံ့ပြန်ပါတယ်ဖရာလက်တော်ပဲရှိပါစေဖရာလက်တော်မှာပဲထားတယ်နောက်ဆုံးဒါဝိမထိရဘူးဘုသူပဲစီရင်ပေးသွားလဲဆိုဖရာကတရားတူကြီးဖြစ်လို့ကြောင့် judge လုပ်ပေးပါတယ်အချိန်တန်တဲ့အခါမှာဖရာရဲ့ချီးမြှောက်ခြင်းခံစားရပါမိသားစုဒီနေ့ကျွန်တော်ဗာပြောချင်တယ်။ ကိုယ့်ရဲ့အတ္တကိုအကျဉ်းစခန်းအနေနဲ့ကိုကိုကိုမတည်ဆောက်ပါနဲ့လို့ဒီနေ့ကျွန်တော်ပြောချင်ပါတယ်ပြောရဝိညာဉ်ထဲမှာပျော်မွေးဖို့လွတ်လပ်စွာနဲ့ပျော်မွေးဖို့ပြန်တန်းဖို့ဝေဟင်ထဲမှာစီမျောဖို့ရံအတွက်ရှင်လင်းရုံအနေနဲ့ပဲသင်ကိုဖျားဖန်ဆင်းထားတယ်လို့လက်ဝဲလက်ရာကိုကောင်းကြည့်ပေးရအကေကိုယ့်ရဲ့အတ္တအထဲထဲမှာကိုယ့်အနေနဲ့အင်မတန်မှခက်ခဲတယ်လို့တဲ့အနေနဲ့ခံ
Then yet, Kakani de Ayago, Anaya. Then in a Kakani de Sweat, she came soon. Anaya, Piatkinti, Amuyama, Goro, Jonogu Kuni Biba. Chitomitasu, Kuna General Pakebari. Chu Pet Chimware and Lona Piatkin Menino, Piatkin in it. Tengo Kuni Bilime, Masali. Not to check. ကျွန်တော်ပြောချင်ပါတယ်အဲ့ဒီနေရာမှာဆက်မနေပါနဲ့ကျွန်တော်ပြောပါတယ်မားရဲဆိုတာကိုတဘောပေါက်တဲ့အခါမှာအဲ့မှာဆက်မနေပါနဲ့ဆက်မထိုင်ပါနဲ့ ကိုကိုကိုမထင်တော့လေငါပြုတော့အမှုတစ်ခုခုမူကနောက်ကြတော့အရာတို့ကိုမမှတ်ပဲရှေ့နိုင်ရှိတော့အရာတို့ကိုလှန်ကန်ယူရရှင်နာမှာပုံကြည့်ပါစေရှင်ပေါလုရဲ့အသက်တာမှာသူတဘောပေါက်အကယ်၍တာသူ့ရဲ့ဘဝကကြော်ဖြတ်ခဲ့တဲ့အခြေအနေမှာသူဆက်ထိုင်နေမယ်ဆိုသူဘတော်မှဖျားတခင်ရဲ့ဂတိထားတဲ့နေရာဖျားတခင်ယူပါယုံပေးထားတဲ့နေရာဖျားပန်းနိုင်ပေးတဲ့နေရာသူဘတော်မှရောက်တော့မှာမဟုတ်သူဘာပြောလဲနောက
သူဘာလုပ်တယ်လဲဆိုတဲ့အခါမှာရှေ့နိုင်ရှိတော့အရာကိုလှမ်းကမ်းတယ်ဒါပဲရှေ့နိုင်ရှိတော့ရပါလေခရစ်တော်သူ့ကိုထားတဲ့ပန်းတုံးတိုင်ကိုဖြစ်တယ်ဟာလေလုယာဒီနေ့သားသမီးတယောက်ခြင်းစီတော်အားပေးခြင်းပါတယ်ရှိတဲ့အရာမှာတမနေပါနဲ့ဆက်သွားရမူဖော်ဝတ်ရှေ့ကိုသွားရအာမင်ဘယ်ကိုသွားစီရလဲနှုတ်ကပတော်ထဲမှာဒီလိုပြောပါတယ်ယေရှုခရစ်အားဖြင့်ဖျားခင်ဒီအထက်အရာမှာခေါ်တော်မူသော စုကိုရချင်းကပန်းတုံးတိုင်လို့ငါလိုက်ပြေးတယ်။ဖယားခင်ထားတဲ့ရည်ရွယ်ထားတဲ့ပန်းတုံးတိုင်ကကျွန်တော်တို့တယောက်ချင်းစီတိုင်းအတွက်ပြေးရမယ်၊သွားရမယ်နေရာဖြစ်ပါတယ်။ကြော်ခဲတဲ့အမှုအရာဘာမှမဟုတ်တဲ့အရာလေးနဲ့ကိုယ့်ရဲ့ဘဝကိုအနောက်မှာကျွန်တော်တို့ကိုယ့်ရဲ့ဘဝကိုနောက်ကျမကြံခဲ့ပါနဲ့။ တင်ရတ္တမှာလွတ်ချင်းတဲ့တကွာအတ္တတာမှာဝမ်းမြောက်ပျော်ရွှင်ခြင်းတဲ့တကွာအတ္တတာမှာချုံငြိမ်ခြင်းတဲ့တကွာနေ့တိုင်းဘတုကိုပဲတွေ့နေပါစေဘတုနဲ့ပဲရင်ဆိုင်နေရပါစေတင်ရအတ္တတာအထဲမှာဝမ်းမြောက်ခြင်းနဲ့နေ့တိုင်းအသက်ရှင်ခြင်းထဲမှာ golden day ကျွန်တော်ပြောပါတယ်လွတ်မြောက်ခြင်းနဲ့သွားလာတဲ့သူတယောက်ရဲ့တရမှာရွှေကဲ့တို့တော့နေ့ရတာကိုပိုင်ဆိုင်တဲ့အတ္တတာကိုကြော်ဖြတ်မဲ့သားသမီးတွေဖြစ်ပါတယ်ဘုရားရှင်နာမကပါဆက်ဆက်ပုံကြီးပါစေလက်ခုပ်တီမှာဘုရားတကယ်ကောင်းကြီးပေးရ Thank you Lord